ကျွန်တော်ကလည်းနောက်ထပ် shooting တစ်ခုကိုပရိသတ်တွေကိုခေါ်ဆောင်သွားကြင်ပါတယ်ခင်ဗျအားကြောင့်မခံပါဘူးအားကြောင့် fashion magazine အတွက်တပုံရိုက်ကူးနေတာပါဒီတစ်ခါမှဆိုလို့ရှိရင်တော့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့ခန္ဓာတစ်ခုကို fashion magazine ဟာနေပြီးတော့လုတ်ထားတာပါကျမ်းမာရေးနဲ့ပတ်သက်တဲ့တောင်ပြီးတော့ဒီအဝတ်အစားနဲ့ပတ်သက်ပြီးတော့ဒီ sport wear ပေါ့နော် sport wear နဲ့ပတ်သက်ပြီးတော့ model ထွန်းကိုကိုနဲ့နောက်ပြီးတော့အမရာငိသူတို့နှင်းရောင်းတဲ့အတူဒီ fit wear ချင်းမှာကျင်စော်တဲ့ပုံစံမျိုးလေးတွေအဓိကဖန်တီးရိုက်ကူးခဲ့တာပဲဖြစ်ပါတယ်ခင်ဗျ။အာကျင်မာလည်းရိုက်ထားတာဆိုတော့တကယ်ကိုပြည်သူတွေအနေနဲ့ဒီဓာတ်ပုံရိုက်ကူးမှုကအမြင်ဆန်းစေမယ်လို့ထင်ပါတယ်။ဒါဆိုရင်ကျွန်တော်တို့အတူတူကြည့်လိုက်အောင်ခင်ဗျ။ဟုတ်ကဲ့ရတော့ဟာ fashion magazine အတွက်ပေါ့နော်သူကန္နာလေးကတော့ဟို fitness ပေါ့ fitness လုပ်နေတဲ့ဇုံလွဲပေါ့နော်ဇုံလွဲရနောက်ပြီးတယောက်ချင်းကန္နာလေးလည်းပါပါတယ်ထုံးကုန်နဲ့အမရာငိမ်းမှာအဓိကကသူကဟိုဓာတ်ပုံရိုက်တယ်ဆိုတဲ့ပုံစံမျိုးထပ်ပေါ့နော်နည်းနည်းသူတို့ movement လေးတွေပါမယ်ပြီးရင်ဟိုတကယ်ကို fitness မှာပေါ့နော်ကစားပြီးတော့ပင်ပန်းသွားတဲ့အချိန်မှာသူတို့အနားယူနေတာမျိုးလေးတွေတော့ပါအဲ့လိုသဘာဝပဲရောက်တာမျိုးပို့ပြီးဦးစားပေးပြီးရိုက်သွားမှာပါပေါ်ဝေးရိုက်တဲ့ဆိုတဲ့အခါကျတော့ makeup တွေဒီစပင်တွေတကယ် heavy လုပ်လို့မရဘူးတကယ်ကိုဒီလင်းလို့လဲကိုရိုင်းကဒီ gym ဆော့နေလူတွေဆိုတော့ gym သွားတဲ့အခါမှာတကယ်ကိုပေါ်ပပလေးနဲ့ဘယ်လိုပြောမလဲစပင်လေးတွေညာစတကယ်ကိုရိုးရိုးရှင်းရှင်းလေးပုံစံလုပ်ပေးထားပါတယ်ကိုဟုတ်အာဒီလိုကန္နာမှာဒီလိုမျိုးလေးတွေဝေ့ရမယ်ဒီလိုမျိုးလေးတွေဒီလိုခန္ဓာကိုယ်လေးတွေလှမယ်ဆိုရင်ဒါအမျိုးသမီးတိုင်းပဲဖြစ်ဖြစ်အမျိုးသားတိုင်းပဲဖြစ်ဖြစ်ဒါကျမကြီးကတော့လိုက်စားတင်တယ်ဒါကြောင့်ဒီလိုကန္နာလေးကိုကြည့်ပြီးတော့အတူယူတင်တယ်ဟိုကိုရိုင်းလေးချင်းကစားတင်တယ်လို့လင်းကတော့အကြံပေးချင်ပါတယ်အမတို့ဒီနေ့ရိုက်တာပေါ့နော် brand crazy of celebrity ပေါ့နော်အဲ့ခေါင်းစဉ်အောက်မှာအမတို့ကဒီဘယ်လိုရမလဲ brand တွေဝတ်တဲ့ celebrity တွေပေါ့နော်သူတို့ crazy ဖြစ်တဲ့ brand တွေခန္ဓာအနေနဲ့ရိုက်တာရိုက်တဲ့အခါကျတော့ဒီအမရာပေါ့အမရာကျတော့အားကစားလုပ်တဲ့အခါမှာဝတ်တဲ့ brand ပေါ့အဲ့အနေနဲ့ Nicki brand လေးနဲ့ဝတ်ပြီးတော့ရိုက်ပေးတာပါမောင်လေးဟာကန္နာမှုလေးရဟိုတမန်ဝတ်ဆိုင်နေမတူဘောနော်ဒါအာစပော့ဝဲဖြစ်တဲ့အတွက်ပေါ်ပေါ်ပါဖြစ်တယ်အာတော်တော်လေးလေးရှိရယ်အာဟိုလေးလေးပဲမရှိဘူးဘောနော်တကယ်ကိုဝတ်ကတာလုံးဝအာပေါ်ပေါ်ပါနဲ့ဟိုတက်တောင်းစားရှိရယ်ဝတ်စားမျိုးဘောနော်အားကစားလုပ်တဲ့ဝတ်စားအဲ့လိုဝတ်စားကိုဝတ်ပြီးတော့အာရိုက်ကြတဲ့အတွက်လည်းအာဘယ်လိုပြောမလဲဟိုတောင်းတောင်းနေနေလို့ကြက်ကြက်တဲတဲမရှိဘောပေါ်ပါ relax ပဲဘောနော်ဟုတ်အမှန်တည်းပြောရင်တော့ချင်းမရောက်တာကြာပြီပေါ့ချင်းမရရရဆိုတော့လေဟို mood feeling mood အတစ်အဆန်းလေးပေါ့နော်နောက်ပြီးတော့ဟို sport wear လေးနဲ့ရရရဆိုတော့ဘာပြောပေါ့ပေါ့ပါလည်းရှိအချစ်စရာလည်းကောင်းပါတယ်ဟုတ်အာကိုနေဟန်ထားတော့ post တွေကတော့ photographer ဖြစ်ချင်တဲ့ post ဟို post နဲ့ဒီမှာ share location လေးပေါ့ mood တီးပြီးတော့ change ပြီးလောက်သွားပေါ့နော်ကျိုးတော့မစဉ်းစားထားပါဘူးဟုတ်ပရိသတ်တွေကိုအခုဆိုလို့ရှိရင်တော့ဒါကျွန်တော်တို့ကရိုက်ကွင်းပေါ်တွေကိုတစ်ခုပြီးတစ်ခုခေါ်သွားပြီးတော့ pressure တွေလည်းပြတယ်အခုနောက်ဆုံးတစ်ခုပဲကြံပါတော့တယ်ဒီတစ်ခုကလည်းဒါပရိသတ်တွေကိုထပ်ပြီးတော့ရိုက်ကွင်းပေါ်ကိုခေါ်သွားအောင်မှာဖြစ်ပါတယ်ခင်ဗျာအာဒီနေ့ဒါပရိသတ်များနေတယ် TV ကနေပြီးတော့ရိုက်ကွင်းပေါ်ကိုတောက်လျှောက်ကိုရောက်နေရပဲဖြစ်ပါတယ်ဒီတစ်ခါမှလည်းဒါရန်နာကနေပြီးတော့ခေါ်သွားမှာပါဗျာဒီမှာဆိုလို့ရှိရင်တရုတ်ဆောင်တွေဖြစ်ကြတဲ့ဖြိုးငွေဆိုငွေမုံရတီကြော်ထူးတို့ကနေမှပါဝင်ထားကြရလို့သိရပါတယ်ဗျာဟုတ်ကဲ့ရွှေစီရောထုတ်လို့ရေကနေပြီးတော့ထုတ်လို့သွားမယ်စကားတစ်ခုပဲဖြစ်ပါတယ်ဒီကားထဲမှာဆိုလို့ရှိရင်တော့ပါဝင်ကြတဲ့တရုတ်ဆောင်တွေကလည်းဒါဖြိုးငွေဆိုငွေမုံရတီနော်ကြော်ထူးသူတို့တွေကနေပြီးတော့ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့character တွေနဲ့ရိုက်ကူးပုံဖော်နေမလဲနောက်ပြီးတော့ဒီရိုက်ကွင်းနောက်ကပုံရိပ်တွေကဘယ်လိုများရှိမလဲကျွန်တော်လည်းသိကြပါတယ်ပရိသတ်များလည်းသိကြမယ်လို့ထင်ပါတယ်ဗျာဟုတ်ကဲ့ပါဒီကနေ့ရအနုပညာချက်ပရိသတ်များအတွက်ပရိသတ်တွေစိတ်ဝင်စားနေကြတယ်ဒလူကြီးကိုမုံနေဆိုတော့ဗီဒီယိုစကားရိုက်ကူးပုံဖော်နေတဲ့ shooting making အစီအစဉ်
င်တော့တင်ဆက်ပေးကြပါရစေ။အခုရောက်ရှိနေတာကတော့ရှင်နပန်ဖျားနာမှာရှိတဲ့ရှူတင်နေရာကိုရောက်ရှိနေတာပါ။ဒီစကားကတော့ထရိုက်တာအာကြီးကရိုက်ကူးထားဖြစ်ပြီးတော့ဒီစကိုင်းမှာဆိုတော့တေယုဆောင်များဖြစ်ကြရတယ်။ဖြုံးငွေစိုးငွေမုံရည်တီကျော်ထူးနဲ့အပြင်ဂျူးဆန်နေတို့ကအဓိကတေယုဆောင်နေနဲ့ပတ်ဝန်းထားတာဖြစ်ပါတယ်။ဒီနေ့ရဲ့စုံဝင်ကန်းနေရာဆိုတော့စကားတကားရဲ့နောက်ဆုံးအရေးကြီးတဲ့စက်သိမ်းမန်းကိုရိုက်ကူးမှုပေါ်နေရပါဖြစ်ပါရစေ။ဒါကြောင့်မို့ပြည်သူများအားလုံးကလည်းဒလူကြီးကိုမုန်းနေဆိုတာဘယ်လိုစကားမျိုးလဲဆက်လက်ပြီးကြည့်ရှုအားပေးပါအောင်နော်။ကျွန်တော်ကဒါတော့ပါပါဟိုဟာတာနဲ့အချက်နဲ့ပါကျွန်တော်ကတော့ဟိုဘယ်လိုပြောမလဲပညာပေးတော့အများကြီးမပါဘူးဗျာဟိုအချက်ဟာတာဆိုတော့လေအချက်ဟာတာကိုနပီးတက်တည်ရအောင်ပြုလုပ်နေတာပေါ့ဟိုနောက်လည်းဆက်လက်ကြိုးစားမှာဒီပင်ကားပြောင်းရိုက်ပြပါမယ်လို့အခုကလူပြူလူပြူကြီးတယောက်တည်းနေတယ်ခလေးခလေးလေးတွေကိုချစ်တတ်တယ်အဲ့တော့မိမတွေအမြင်ကတည်းကြည့်နေရတော့ကလေးမူးစားကျွန်တော်ဆိုပြီးတော့ကလေးမူးစားကိုရှာခိုင်းလိုက်တာကလေးရောက်မလာဘဲနဲ့ဒီကောင်မလေးရောက်လာတယ်အဲ့လာပြီးတော့အသူ့ကိုအိမ်မှာလက်ခံထားလိုက်ရတယ်အဲ့အိမ်မှာဖြစ်တဲ့အလွဲလေးပေါ့အဲ့လိုဟုတ်ကဲ့အမ်ငွေမောပေါ့နော်ဒီနေ့ရိုက်မဲ့ဆက်ဒါဒီနေ့ရိုက်မဲ့ခန်းလေးရပေါ့နော်အမ်မိငါဆောင်ခန်းလေးပေါ့အလွဲမလေးရရှိမဲ့ခန်းလေးပါအရန်ရရမဲ့ခန်းလေးပါဟုတ်ကဲ့အဲ့တော့ဒီကားလေးထွက်လာခဲ့လို့ရှိရင်လည်းပြိတ္တတွေအားလုံးငွေမောအားပေးပါလို့ပြောချင်ပါတယ်ပြီးတော့ငွေမောနောက်ကားရည်လည်းအတွက်လည်းအဲစူးစမ်းနေပါတယ်ဟုတ်အဥကျော်တို့တော့ထုံးစံတိုင်းမှာပဲရုပ်ရှင်ကားကြီးပဲဖြစ်ဖြစ်ဗီဒီယိုပဲဖြစ်ဖြစ်စီးရီးတွေပဲဖြစ်ဖြစ်ဒီစကားတကားရဲ့အထောက်အကူပြုပေးတဲ့နေရာစပ်ဖို့ပေါ့စပ်ဖို့ရင်းပေါ့အဲ့လိုလုပ်ပေးရတာဒီမှာကတော့ဖြုံးဝေဆိုးရဲ့ဦးလေးကားဒရိုင်မာပေါ့ဒီညမကောင်းငင်စီစဉ်ရဲ့ပရိသတ်များခင်ဗျာဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ချစ်ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့အနုပညာမိုးကောင်းငင်စီစဉ်ကအကြောင်းအရာတွေကလည်းပရိသတ်များအတွက်ဒီနေ့မှာတော်တော်လေးတော့စုံသွားပြီလို့ထင်ပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုပြီးပရိသတ်တွေအနေနဲ့ဒါခန်းစားမှုရတတကူကိုရရှိစေလိမ့်မယ်လို့ထင်ပါတယ်ဒီတော့ကျွန်တော်တို့ပြောကြားနေကြအတိုင်းပဲကျွန်တော်တို့အစီအစဉ်ကိုကြည့်ရှုပြီးတော့ကျွန်တော်တို့ရဲ့ page ကိုလာလဲကြပါကျွန်တော်တို့ရဲ့ page မှာပရိသတ်တွေအနေနဲ့ဝေဖန်အကြံပြုစကားတွေပြောကြားထားလို့ရပါတယ်ခင်ဗျာโอเคဒီတော့ page လေးလည်းကြည့်ကြပေးရမှာပါเนาะ www.facebook.com/askanshow ဆိုရယ်နုပညာမိုးကောင်းငယ် page ကိုလာလည်လို့ရပါတယ်ခင်ဗျနောက်ပြပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒါထုတ်လင်းနေတဲ့အချိန်တွေဖြစ်တဲ့ည10နာရီအချိန်မနက်ဆိုလို့ရှိရင်7နာရီ40အချိန်မြောက်မှာ online ကနေ live streaming ကြည့်ရှုလို့ရနိုင်ပါသေးတယ်ဒါောက်လည်းကိုစောပြောပြပေးပါ online ကနေ live ကြည့်ရှုခြင်းနဲ့ဆိုလို့ရှိရင်เนาะ www.mrtv4.tv မှာပရိသတ်တွေအနေနဲ့ live ကြည့်ရှုလို့ရပါတယ်ဗျာဒီတော့ဒီနေ့မှာဆိုလို့ရှိရင်တော့ပရိသတ်များအတွက်စိတ်ဝင်စားဖို့ကောင်းတဲ့နှွေးမြညာမှုကောင်းငယ်စီစဉ်အကြောင်းအရာတွေကိုကျွန်တော်တို့နှစ်ယောက်ကနေပြီးတော့တင်ဆက်ပေးခဲ့ပြီးပြီဆိုတော့ပရိသတ်များအားလုံးကိုနှုတ်ဆက်လိုက်ပါရစေခင်ဗျာပရိသတ်များအားလုံးပဲတာယာလာပါတဲ့နေ့လေးတစ်ရက်ကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ